Hello, now you're listening to Thursday's lecture on English Grammar Use, third edition, Raymond Murphy, Cambridge University Press. Now I'm going to read Unit 29, May and Might, number 1. Study this example situation. You are looking for Bob. Nobody is sure where he is. But you got some suggestions. မင်းက Bob ကိုရှာနေတယ်ဘယ်သူကမှသူဘယ်မှာရှိတယ်ဆိုတာကိုအသေးချာမသိဘူး Nobody is sure ဘယ်သူမှမသိကြဘူး where he is သူဘယ်မှာရှိတယ်ဆိုတာဘယ်သူမှအသေးချာမပြောနိုင်ဘူး but သို့တော့ you get some suggestions မင်းကတချို့တော့ထင်မြင်ပေးချက်ကလေးတွေတချို့တော့အထင်အမြင်တချို့ကိုမင်းရတယ်ဝါကြလေးကိုကြည့်မယ် Where's Bob? Bob ဘယ်မှာလဲ He may be in his office သူရုံးထဲမှာရှိကောင်းရှိမယ်အဲ့ဒါက perhaps he is in his office သူရုံးခန်းထဲမှာရှိကောင်းရှိမယ် maybe လို့သုံးလိုက်တာသူက perhaps may အစားကို perhaps နဲ့ပြန်ရှင်းပြတယ်အဲ့ဒီဝကျမှာနောက်ထပ်တစ်မျိုးက he might be having lunch နေ့လယ်စာစားနေတာဖြစ်ကောင်းဖြစ်မယ်အပေါ်ကတော့ maybe ဆိုပြီးတော့ဒီ may ဆိုတဲ့စကားလုံးနဲ့ infinitive တွဲလိုက်တယ်နောက်တစ်ခါ might be having continuous tense နဲ့တွဲလိုက်တယ်အဲ့လိုမျိုးလက်တလုံးလုံးနေစေဆိုလို့ရှိရင်အဲ့လို continuous လည်းပါလာမယ်အဲ့တော့ he might be having lunch နေ့လယ်စာစားနေတာဖြစ်ကောင်းဖြစ်မယ်အဲ့ဒါကဒီဘက်မှာ perhaps he's having lunch နေ့လယ်စာစားနေတာဖြစ်ကောင်းဖြစ်ပါမယ်နောက်ထပ်ထင်မြင်ချက်တစ်ခုက ask Anne she might know Anne ကိုမေးကြည့်လိုက်သူမသိရင်သိမယ် perhaps she knows သူမသိကောင်းသိမယ်အဲ့ဒါက might now ကနေ infinitive လိုက်ပြီးတော့ပြောတာဒီဝါကျသုံးခုစလုံးဒီထင်မြင်ချက်သုံးခုစလုံးမှာဘာတွေ့လဲဆိုတော့ may ရဲ့ might ကနှစ်ခုကိုဖြစ်ကောင်းဖြစ်မယ်ဆိုတဲ့အဓိပ္ပာယ်မျိုးဒီအဓိပ္ပာယ်ကဘယ်လိုဖြစ်လဲဖြစ်ချင်လည်းဖြစ်မယ်ဖြစ်ချင်မှလည်းဖြစ်မယ်ဆိုတဲ့အဓိပ္ပာယ်ဆောင်လို့ရှိရင် may နဲ့ might နဲ့သုံးတယ် may ရော might ကောက tense တစ်မျိုးထဲမှာအတူတူသုံးထားတယ်နောက်တစ်ခုကြည့်မယ် We use may or might to say that something is a possibility. Usually, you can use may or might. So you can say, we use may or might, may သို့မဟုတ် might ကိုတို့တွေသုံးတယ် to say that ပြောဖို့ရ something is a possibility. တစုံတရာဟာဖြစ်နိုင်ခြေတစ်ခုပါလို့ပြောခြင်းတဲ့အခါမှာ may, might ဒါတွေကိုသုံးတယ် usually ထုံးစံအားဖြင့်တော့ you can use may or might may သို့မဟုတ် might ကိုသုံးနိုင်တယ်တဲ့ so you can say ဒီတော့ဒီလိုပြောရမယ် it may be true or it might be true အဲ့ဒီဝါကျနှစ်ခုစလုံးက perhaps it is true မှန်ကောင်းမှန်ပါလိမ့်မယ်ဆိုတဲ့အဓိပ္ပာယ်ပါရတယ်တဲ့မှန်နိုင်ခြေရှိပါတယ်မှန်ဖို့ဖြစ်နိုင်ပါတယ်အဲ့တော့ maybe နဲ့ရေးလိုက်ရတယ် might be နဲ့ရေးလိုက်ရတယ်အဓိပ္ပာယ်တစ်မျိုးတည်းကို may ရော might ကောနှစ်ခုစလုံးရေးလို့ရတယ်ဆိုတာတွေ့တယ် tense တစ်မျိုးတည်းမှာပဲရေးတယ်နောက်တစ်ခု she might know or she may know ဒီမှာလည်းပဲသူမသိကောင်းသိပါလိမ့်မယ်သိကောင်းသိပါလိမ့်မယ်ဆိုတဲ့နေရာမှာလည်းပဲ might ကော may ရောအဓိပ္ပာယ်တစ်မျိုးတည်း tense တစ်မျိုးတည်းမှာအတူတူသုံးလို့ရတယ်ဆိုတာကိုပြထားတယ်နှစ်ခုစလုံးရဲ့အဓိပ္ပာယ်ကဘာသွားထွက်လဲဆိုတော့ perhaps ဖြစ်နိုင်ခြေရှိတယ်ဆိုတဲ့သဘောသေချာတာကိုပြောတာတော့မဟုတ်ဘူးဖြစ်နိုင်ခြေရှိမှုကိုပြောတာနောက်တစ်ခု the negative forms are may not and might not or mightn't negative ပုံစံတွေကတော့ may နဲ့ဆိုရင်တော့ may not might နဲ့ဆိုရင်တော့ might not
might not get contracted form ဖြစ်တဲ့အတူပုံစံကတော့ mightn't MIGHT and apostrophe T နမူနာဝကြလေးက it may not be true perhaps it isn't true မှန်ရင်မှမှန်လိမ့်မယ်နောက်တစ်ဝက်ကြက she might not work here anymore သူဒီမှာအလုံးမလုပ်တော့တာအလုံးဆက်မလုပ်တော့တာဖြစ်ကောင်းဖြစ်ပါလိမ့်မယ်အဲ့ဒီအဓိပ္ပာယ်မျိုးရောက်တယ်အဲ့တော့ဒီဘက်မှာကရှင်းပြထားတာ perhaps she doesn't work here သူမဒီမှာအလုံးမလုပ်တာဖြစ်ကောင်းဖြစ်နိုင်ပါတယ်အဲ့တော့အဓိပ္ပာယ်ကအဲ့လိုမျိုးပြန်ယူရတယ် she might not work အလုံးလုပ်တာဖြစ်နိုင်ခြင်းမရှိဘူး here anymore ဒီမှာဆက်ပြီးတော့သူဒီမှာဆက်ပြီးအလုံးလုပ်တာမဖြစ်နိုင်တော့ဘူးနောက်တစ်မျိုးပြန်တော့သူဒီမှာအလုံးမလုပ်တာဖြစ်နိုင်တယ်အလုံးဆက်ပြီးမလုပ်တော့တာဖြစ်နိုင်တယ်နှစ်မျိုးသုံးရတယ်သူဒီမှာဆက်ပြီးအလုံးလုပ်တာဖြစ်ချင်မှဖြစ်တော့မယ်ဒါမှမဟုတ်သူဒီမှာဆက်ပြီးအလုံးမလုပ်တော့တာဖြစ်ကောင်းဖြစ်လိမ့်မယ်ဒီဝက်ကြောက်နှစ်မျိုးပါပြန်ပေးလိုက်တယ်တစ်မျိုးတည်းပဲအတူတူပဲတက်ရောက်ပါတယ် study the structure ဝက်ကြတိဆောက်ပုံကိုလေ့လာမယ် subject အနေနဲ့ကအားလုံးပဲ I you he အကုန်လုံးပါတယ် auxiliary verb ကဒီဖြစ်နိုင်ခြေရှိတဲ့နေရာမှာ may ကော might ကောနှစ်ခုစလုံးသုံးတယ် negative ဝက်ကြတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီ may might auxiliary verb နောက်ကအငင်းစလုံး not လိုက်မယ်ပြီးရင်ဆိုင်ရာ infinitive verb နောက်ကနေလိုက်မယ် adjective တွေအတွက်ဆိုလို့ရှိရင်အပေါ်မှာ be true နေရာပြပုတ်တွေဆိုလို့ရှိရင်လည်း be in its office ဝါကြဘယ်လိုဖြစ်သွားမလဲ I နဲ့နမူနာပြောမယ် I may not be I နဲ့တော့သွားပြီးမသုံးတော့ဘူးဒီမှာ it နဲ့သုံးကြည့်အောင် it may not be true I နဲ့ပြောလိုက်ရတာပဲ I may not be true ငါမှန်ချင်မှမှန်မယ်I may not be in his နဲ့သုံးတော့ he နဲ့သုံးမှဖြစ်မယ် he may not be in his office သူဟာသူရုံးခန်းထဲမှာရှိချင်မှရှိမယ် be doing working having etc ဒါတွေကြတော့ continuous အဓိပ္ပာယ်တွေ continuous tense တွေအောက်က no work want ကတော့ရိုးရိုး infinitive ပဲလိုက်မယ် may not know သိချင်မှသိမယ် may not work လုပ်ချင်မှလုပ်မယ် may not want လိုချင်မှလိုချင်လိမ့်မယ်စသဖြင့်အဲ့ဒီအငင်းပုံစံတွေသုံးနည်းမှာဝါကြတိဆောက်ပုံဖြစ်ပါတယ်ဒီလိုဆက်သွားမယ် for the past we use may have done or might have done past tense address ဆိုလို့ရှိရင်တဲ့ဟိုဘက်ကသုံးခဲ့တဲ့အတိုင်းပဲ must do can't do could do သုံးခဲ့တဲ့အတိုင်းပဲ past tense ရောက်လို့ရှိရင်သူကနောက်ကဒီအကူကရိယာတွေနောက်ကနေပြီးတော့ infinitive တစ်မျိုးလေးလိုက်လို့မရတော့ဘူး perfect လိုက်တယ်perfect လိုက်တဲ့အခါမှာလဲ have past participle လိုက်တယ်လို့ပြောကြမယ် may နောက်ကလည်း have past participle might နောက်ကလည်း have past participle လိုက်ပါတယ်ဘယ်ကာလကိုရည်ညွှန်းလဲ past tense ကိုရည်ညွှန်းတယ်အတိတ်ကိုရည်ညွှန်းတယ် present မှာဆိုလို့ရှိရင်တော့ရိုးရိုးပဲ may verb 1 might verb 1အဲ့ဒါတွေနဲ့တွားခဲ့တယ်နမူနာဝကြတွေကြည့်မယ် A I wonder why Kate didn't answer the phone B she may have been asleep the meaning is perhaps she was asleep အဲ့ဝကြကြည့်မယ် I wonder ငါသိချင်လိုက်တာ why ဘာကြောင့်လဲသိချင်လိုက်တာ Kate didn't answer the phone Kate ဘာဖြစ်လို့ဖုန်းပြန်ပြီးတော့မကင်ခဲ့တာလဲဆိုတာကိုသိချင်လိုက်တာ She may have been asleep she may have been asleep အိပ်ပျော်နေတာဖြစ်ကောင်းဖြစ်မှာပေါ့ asleep အိပ်ပျော်တော့အဲ့ဒါ verb နဲ့တွဲတယ်အဲ့ဒီ verb က past participle ကိုပြောင်းသွားတယ် may have been ဒီ structure ကိုတွေ့ရင်ဒါဟာအတိတ်ကိုရည်ညွှန်းပြီးပြောတယ်လို့ကိုသိရမယ်
အိပ်ပျော်နေတာဖြစ်ခဲ့မှာပေါ့သူ့ရဲ့အဖြောင့်အဓိပ္ပာယ် perhaps ဖြစ်ကောင်းဖြစ်မှာပေါ့ she was asleep အိပ်ပျော်နေခဲ့တာနောက်တစ်ဝက်ကြာသွားမယ် A I can't find my bag anywhere you might have left it in the shop the meaning is perhaps you left it in the shop yeah I can't find my bag anywhere ငါအိတ်ကိုဘယ်နေရာမှရှာလို့မတွေ့ဘူးဘယ်မှရှာလို့မတွေ့ဘူးအဲ့တော့နောက်တစ်ယောက်ကပြောတယ် you might have left it မင်းကြံခဲ့တာဖြစ်မယ် in the shop ဆိုင်ထဲမှာကြံခဲ့တာဖြစ်ကောင်းဖြစ်ပါလိမ့်မယ်အတိတ်ဖြစ်တဲ့အတွက်ကြောင့် might have past participle leave က past participle left သုံးလိုက်တာတွေ့ရမယ် you might have left ဒီဘက်က perhaps ဖြစ်နိုင်တယ် you left it ကြံခဲ့တာ in the shop ဆိုင်ထဲမှာသူ I can't find my bag anywhere ပထမဝက်ကြတာကြည့်တော့အခုရှာလို့မတွေ့တာပဲအခုကာလနဲ့ဆိုင်တာပေါ့လို့လာပြီးတော့စောရကတက်ချင်တက်မယ်သို့တော့အခုရှာလို့မတွေ့တာဒီအခုကာလမတိုင်ခင်အတိတ်ကာလလေးတစ်ခုကကြံခဲ့တယ်ဟာဒါကြောင့်မလို့ကြံခဲ့တယ်ဆိုတဲ့ဝက်ကြကိုရေးတာကြတော့ past tense နဲ့ရေးရတယ်ဒီတော့ဝက်ကြက you might have left it in the shop အဲ့လိုဖြစ်သွားတယ်နောက်အခြေအနေတစ်ခုကြည့်မယ် A I was surprised that Kate wasn't at the meeting yesterday. She might not have known about it. The meaning is, perhaps she didn't know. Jime, I was surprised. Past infinity. That soda. Kate wasn't at the meeting yesterday. Maniga Kate. Asiwe maမရှိဘူး asiwe မတက်ဘူးပေါ့ Kate မနေ့က asiwe မတက်တာငါအော်တယ်ကွာဒါမနေ့ကအကြောင်းပြောနေတယ် past tense နောက်တစ်ယောက်ကပြောတယ် she might not have known about it ဒီအစည်းအဝေးကြောင့်သူမသိလို့ဖြစ်မှာပေါ့အဲ့တော့ perhaps she didn't မသိတာဖြစ်နိုင်တယ်အဲ့တော့အဲ့ဒီမှာက might နောက်ကနေပြီးတော့မသိဘူးဆိုတဲ့အဓိပ္ပာယ်ဆောင်တဲ့အတွက်ကြောင့် negative ဝက်ကြရေးတယ်သို့တော့အတိတ်ဖြစ်တဲ့အတွက်ကြောင့် have past participle လိုက်ပြီးတယ်ဒီတော့ might not have known အဲ့ဒါသိရမယ်နောက်အခြေအနေတစ်ခုကြည့်မယ် I wonder why David was in such a bad mood yesterday အော်တယ်ကွာ David ကဘာကြောင့်မလို့မနေ့ကတော့ကဒီလောက်တောင်စိတ်ဆိုးနေရတာလေ was in such a bad mood such a က very ပေါ့in such a bad mood အဲ့ဒီလောက်ဘာကြောင့်စိတ်ဆိုးနေရတာလဲဆိုတာ I wonder why ဘာကြောင့်လဲငါသိချင်လိုက်တာအဲ့နောက်တစ်ယောက်က he may not have been feeling well နေမကောင်းနေလို့ဖြစ်မှာပေါ့တော့ he may not have been feeling well perhaps he wasn't feeling well နေမကောင်းနေတာဖြစ်နိုင်ပါတယ်နေမကောင်းလို့စိတ်တူနေတာမျိုးဖြစ်မှာပေါ့ဒီတော့အတိတ်ဖြစ်တဲ့အတွက်ကြောင့်မနေ့က David စိတ်မကြည်မလင်ဖြစ်နေတာဟာမနေ့ကဖြစ်တော့ဒီအနေထား past tense ဖြစ်တယ်ဒါကြောင့် may နောက်ကနေ have past participle လိုက်တယ် continuous နဲ့သုံးတော့လဲ past participle have past participle have been ဆိုတဲ့ပုံစံဝင်သွားတယ် perfect continuous ဖြစ်တဲ့ပုံစံနဲ့ပြောချင်တဲ့အတွက်ကြောင့် be ထည့်တယ် feeling ရေးတယ်အဲ့ be ကလည်း past participle ပုံစံနဲ့ရှိတယ် have been feeling negative ဖြစ်တဲ့အတွက်ကြောင့်မလို့ not ထည့်သုံးတယ်ဒီတော့ may not have been feeling အဲ့ဒါမျိုးလေးကိုသတိထားမယ် negative မလို့ not ထည့်တယ် continuous ပုံစံမလို့ be feeling ရေးတယ် continuous အဓိပ္ပာယ်ပေါက်လို့ be feeling ရေးတယ်သို့တော့ဒီ be ဒီ past tense ကိုရည်ညွှန်းပြောနေတဲ့အတွက်ကြောင့် may နောက်က have past participle လိုက်ရမယ်အတွက် have been ဆိုပြီးဖြစ်သွားတယ်အရေးကြီးတာလေးတွေဖြစ်တဲ့အတွက်ကြောင့်သေချာပြန်ကြည့်မယ်ဟောကြားလေးတွေကိုနားထောင်ဖို့အတွက်ပြန်ဖတ်ပြမယ် I wonder why Kate didn't answer the phone. She may have been asleep. I can't find my bag anywhere. You might have left it in the shop. I was surprised that Kate wasn't at the meeting yesterday. She might not have known about it.
I wonder why David was in such a bad mood yesterday. He may not have been feeling well. Study the structure. ဝတ္တတိဆောက်ပုံကိုလေ့လာမယ် Subject အားလုံးအတွက် I, you, he, etc. First person, second person, third person အားလုံးအတွက် auxiliary verb က may, might နှစ်မျိုးစလုံးရေးလို့ရတယ်ဒီအခြေအနေမှာ negative ဖြစ်တဲ့အတွက်ကြောင့် negative ဖြစ်ရင် not ထည့်မယ် negative မဟုတ်လို့ရှိရင် not မထည့်ဘူးအဲ့တော့ဒီနေရာမှာနောက်ကနေပြီးတော့ have past participle လိုက်တယ် past participle ကလည်း adjective တွေနေရာပြပုတ်တွေနဲ့လာလို့ရှိရင် be ဝင်ရတယ် be ရဲ့ past participle ဆိုတော့ have been continuous tense တွေအတွက် verb ing အတွက်ဆိုလို့ရှိရင်လည်း be လို့တယ်အဲ့ဒီ be ကလည်း have past participle အတွက် past participle ပုံစံရှိတယ် have been doing နောက်တစ်ခါ have past participle လိုက်တဲ့အတွက်နောက်က past participle တွေကြီးပဲရိုးရိုး past participle တွေလိုက်တဲ့ have known have had have wanted have left စသဖြင့်အဲ့ဒီပုံစံမျိုးနဲ့ရေးပါတယ်ဘယ်အတွက်ရေးတာလဲ past tense အတွက်အဲဒီနှစ်ခုပြင်ကြည့်လိုက်အပေါ်က A မှာ present ကာလတွေသုံးတုန်းက may be may not be might be might not be ဒါမျိုးပဲသုံးတယ် past tense လည်းရောက်တော့ may နဲ့ might နဲ့ကြားထဲမှာ have ဝင်လာမယ်ပြီးတော့နောက်ကလိုက်နေကြ verb တွေက past participle ပုံစံပြောင်းသွားတယ် See you သွားမယ် could is similar to may and might could က may နဲ့ might နဲ့ဆင်းတူတယ်ပုံစံလေးကြည့်မယ် It's a strange story but it could be true အဲ့တော့ဇာတ်လမ်းကတော့ဆန်းပြတဲ့ဇာတ်လမ်းပဲထူးဆန်းတဲ့ဇာတ်လမ်းပါပဲမှန်ခြင်းလဲမှန်နိုင်တာပေါ့လေမှန်နိုင်ခြေရှိတာပေါ့ could က possible situation တွေကိုပြောတာအသေးအချာတွေတော့မဟုတ်ဘူး possible situation may နဲ့ might နဲ့တူတယ်ဆိုတော့ဒီနေရာမှာတူတာအဲ့တော့ but it could be true could သုံးလို့ဟိုဘက်ကရှင်းခဲ့တဲ့အတိုင်းပဲ past tense လို့လာမထင်နဲ့ could ကတခါတလေမှာ can get past tense ဖြစ်ပေမဲ့တခါတလေမှာ possible situation တွေအတွက်ကို could သုံးတယ်ပြစ္ဆုတ်ပံကာလတွေမှာကို could သုံးတယ်လို့သိရမယ်ဒီတော့ but it could be true မှန်ခြင်းမှန်နိုင်ပါတယ်ဘာနဲ့တူလဲ it may be true it might be true နောက်တစ်ဝက်ကြာကြည့်မယ် you could have left your bag in the shop ဒါကြတော့ past tense အတွက်သုံးတာအပေါ်ဝက်ကြာက future သို့မဟုတ် present ကာလအတွက်သုံးတာအောက်ဝက်ကြာက past tense အတွက်သုံးတာ may တို့ might တို့နဲ့ could ကတူညီမှုတစ်ခုက past tense ကိုသုံးလို့ရှိရင်အဲ့ဒီ auxiliary verb တွေရဲ့နောက်က have past participle လိုက်ပါတယ် You could have left your bag in the shop ဆိုင်ထဲမှာကြံခဲ့တာဖြစ်ကောင်းဖြစ်ပါလိမ့်မယ်ဖြစ်နိုင်ခြေရှိပါတယ် You may have left it you might have left it ဒီလိုကြားတယ်နဲ့အတူတူပဲဒါက positive ပဲမှာ negative ကိုကြည့်မယ် But couldn't negative is different from may not and might not compare couldn't ဆိုပြီး negative နဲ့ရေးပြီးဆိုလို့ရှိရင်တော့ may not တို့ might not တို့နဲ့အဓိပ္ပာယ်ကွဲလွဲသွားပါပြီတဲ့ compare နိုင်ရှင်းကြည့်မယ် Sarah couldn't have got my message otherwise she would have replied Sarah ကငါ message ကိုရတာမဖြစ်နိုင်ဘူးအဲ့လိုမှမဟုတ်ရင် तू ငါ့ကိုစာပြန်ပြီးသားဖြစ်လောက်ပြီ she would have replied အဓိပ္ပာယ်က couldn't နဲ့သုံးတာဘာအဓိပ္ပာယ်ရှိလဲ it is not possible that she got my message သူမငါ message ကိုရတာဖြစ်နိုင်ခြေမရှိဘူး couldn't နဲ့သုံးလိုက်တာနဲ့တပြိုင်နက်ဖြစ်နိုင်ခြေမရှိတော့ဘူးလုံးဝကိုဖြစ်နိုင်ခြေမရှိတဲ့အတွက်ကြောင့်အဲ့ပုံစံမျိုးသုံးတာနောက်တစ်ဝက်ကြကြည့်မယ် I wonder why Sarah hasn't replied to my message I suppose she might not have got it ဒီမှာ might not have ဆိုပြီးတော့ might နဲ့တွဲသုံးတယ်ဒီဘယ်လေးက I wonder why ဘာကြောင့်လဲသိချင်တယ် Sarah hasn't replied to my message ငါ message ကိုမပြန်ဘူးငါ message ကိုပြန်ပြီးအကြောင်းမပြန်တာဘာကြောင့်လဲငါသိချင်တယ် I suppose ငါတော့ထင်တယ် she might not have got it
might not have doubted ဆိုပြီးတော့ might နောက်ကနေပြီးတော့ have past participle လိုက်တယ်သို့တော့အဓိပ္ပာယ်က couldn't နဲ့သူက might not ဆိုတဲ့ negative သုံးတာနဲ့အပေါ်က couldn't ဆိုတဲ့ negative သုံးတာဘာကွာလဲဆိုတော့ဒီဝက်ကြမှာကြတော့ perhaps she didn't get it and perhaps she did a message ကိုမရခဲ့တာလဲဖြစ်ကောင်းဖြစ်မယ်ရခြင်းလဲရကောင်းရမယ်နှစ်မျိုးစလုံးဖြစ်နိုင်တယ်အဲဒါကြောင့်မလို့မေတို့ might တို့ကရခြင်းလဲရမယ်မရခြင်းလဲမရဘူးဖြစ်ခြင်းလဲဖြစ်မယ်မဖြစ်ခြင်းလဲမဖြစ်ဘူးဆိုတဲ့အဓိပ္ပာယ်နှစ်ခုကိုခွာတယ် couldn't ကြတော့လုံးဝ it is not possible ဖြစ်နိုင်ခြေကိုမရှိဘူးလို့ဖြစ်နိုင်ခြေရှိတယ်ဆိုတဲ့ဟာကိုမလာဘူးဖြစ်နိုင်ခြေမရှိဘူးဆိုတဲ့ပုံစံမျိုးကို couldn't နဲ့သုံးတယ်တဲ့ဒါသူတို့နှစ်ခုရဲ့ခြားနားချက်ပါ Exercises 29.1 Write these sentences in a different way using might ကိုသုံးပြီးတော့မတူညီတဲ့ပုံစံနဲ့ sentence တွေကိုရေးပါ 1. Perhaps Helen is in her office. Helen ရုံးထဲမှာရုံးခန်းထဲမှာရှိကောင်းရှိပဲအဲ့ဒါကို might နဲ့သုံးတော့ is က be ဖြစ်သွားမယ် Helen ကိုမိန်းကလေးဆိုတော့ she pronoun ပြောင်းတယ် she might be in her office ရုံးခန်းထဲမှာရှိကောင်းရှိမယ် 2. present tense တွေမလို့ might be နဲ့သွားလို့ရနေတာ past tense ဆိုရင်ဘယ်လိုဖြစ်သွားမလဲ might have been ဖြစ်မယ်လို့အခုတည်းကကြိုပြီးတော့သတိထားမယ် 2. perhaps Helen is busy Helen အလုပ်ရှုပ်နေတာဖြစ်ကောင်းဖြစ်မယ်ဒီဝါကျ present tense ဒီတော့ might be နဲ့လာမယ် she might be busy အလုပ်ရှုပ်နေတာဖြစ်ကောင်းဖြစ်ပါမယ် 3. perhaps she is working ဒါ continuous tense အလုပ်လုပ်နေတာဖြစ်ကောင်းဖြစ်မယ် present continuous tense ဖြစ်တဲ့အတွက်ကြောင့် she might be working ဒါနဲ့ပဲလာအောင်မယ်အလုပ်လုပ်နေတာဖြစ်ကောင်းဖြစ်မယ် 4. perhaps she wants to be alone ဒါလည်း present tense သူမတယောက်တည်းနေချင်တာဖြစ်ကောင်းဖြစ်မယ်ဒီတော့ she might want to be alone she might want to be alone တယောက်တည်းနေချင်တာဖြစ်ကောင်းဖြစ်မယ် 5. perhaps she was ill yesterday မနေ့ကသူမနေမကောင်းခဲ့တာဖြစ်ကောင်းဖြစ်မယ် past tense ဖြစ်သွားပြီ verb be ကို past tense နဲ့ဒီဝါကျကို past tense နဲ့သုံးမှဖြစ်တဲ့အတွက်ကြောင့်မလို့ might have past participle ပြောင်းရမယ်ဒီတော့ she might have main verb က was ဆိုတော့ verb be ရဲ့ past participle က been she might have been ill yesterday number 6 perhaps she went home early အိမ်ကိုအစောကြီးပြန်သွားခဲ့တာဖြစ်ကောင်းဖြစ်ပါလိမ့်မယ် went ဆိုပြီးတော့ past tense နဲ့တွေ့တော့ကိုက might have ဆိုတာလာလိမ့်မယ် might have လာပြီးရင် past participle သုံးရမယ် went က past participle က gone အဲ့တော့ she might have gone home early 7. perhaps she had to go home early သူမစောကြီးအိမ်ကိုပြန်သွားရတာဖြစ်ကောင်းဖြစ်ပါလိမ့်မယ်အဲ့တော့ဒီမှာ past tense ဖြစ်နေပြီဒီတော့ have past participle သုံးမယ် she might have ဒီမှာသုံးထားတဲ့ had က past participle ကလည်း had ပဲဒီတော့ she might have had to go home early အိမ်ကိုစောကြီးပြန်သွားရတာဖြစ်ကောင်းဖြစ်ပါလိမ့်မယ် number 8. perhaps she was working yesterday past continuous သုံးတယ် past tense ဖြစ်တဲ့အတွက်ကြောင့်ကိုက might have လာမယ် was verb be ရဲ့ past participle က been ဒီတော့ဒီဝါကျက she might have been working yesterday မနေ့ကအလုပ်လုပ်နေခဲ့တာဖြစ်ကောင်းဖြစ်ပါလိမ့်မယ် in sentences 9 to 11 use might not 9ကနေ11 ထိကတော့ might not negative ကိုသုံးပါ 9. perhaps she doesn't want to see me သူမငါ့ကိုမတွေ့ချင်တာဖြစ်ကောင်းဖြစ်ပါမယ် doesn't want ဆိုတာ present tense ပဲရှိသေးတယ်ဒါကြောင့် she might not doesn't နေရာမှာ might not want to see me ဒီလိုဖြစ်သွားမယ်ကိုကိုမတွေ့ချင်တာဖြစ်ကောင်းဖြစ်ပါလိမ့်မယ် 10. perhaps she isn't working today
ဒါလည်း negative ပဲ isn't working today ဒီနေ့အလုပ်မလုပ်တာဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒီတော့ continuous ဖြစ်နေတဲ့အတွက်ကြောင့်ကိုက past present tense လည်းဖြစ်နေတယ် continuous လည်းဖြစ်နေတယ်ဆိုတော့ might be လာမယ် negative ဖြစ်တော့ might not be she might not be working today နောက်တစ်ခုက 11 perhaps she wasn't feeling well yesterday မနေ့ကနေ့သိပ်မကောင်းတာဖြစ်ကောင်းဖြစ်မယ် continuous ကိုတွေ့တယ် negative ဖြစ်တယ်ဒီတော့ might not past tense ဖြစ်နေတယ်အဲ့တော့ have past participle ဝင်မယ် might not have main verb က was ဆိုတော့ past participle ပြောင်းတော့ been might not have been feeling well yesterdayအဲ့တော့ she might not have been feeling well yesterday အဲ့ဒီလိုမျိုး present လား past လားကြည့်ပြီးတော့ကိုယ်ကထည့်ရမယ် past tense အတွက်သုံးမယ်ဆိုတာနဲ့ have နဲ့ past participle ပါရမယ်လို့သတိထားဝါကြလေးတွေပြန်ပြီးတော့အဖြေနဲ့မူရင်းဝါကြလေးတွေပြန်ဖတ်ပြမယ် 1 Perhaps Helen is in her office. She might be in her office. 2 Perhaps Helen is busy. She might be busy. 3 Perhaps she is working. She might be working. 4 Perhaps she wants to be alone. She might want to be alone. 5 Perhaps she was ill yesterday. She might have been ill yesterday. 6 Perhaps she went home early. She might have gone home early. 7 Perhaps she had to go home early. She might have had to go home early. 8 Perhaps she was working yesterday. She might have been working yesterday. 9 Perhaps she doesn't want to see me. She might not want to see me. 11 Perhaps she isn't working today. She might not be working today. 11 Perhaps she wasn't feeling well yesterday. She might not have been feeling well yesterday. အဲ့ဒီဝါကြတွေအကုန်လုံးမှာ might နဲ့သုံးသွားတယ်အဲ့ဒီ might နဲ့သုံးတဲ့ဝါကြတွေအကုန်လုံးကို may နဲ့လည်းသုံးလို့ရတယ်သူက may ကော might ကောကအဓိပ္ပာယ်တစ်မျိုးတည်း tense အတူတူမှာပဲအဓိပ္ပာယ်အတူတူမှာပဲသုံးတယ်လို့မှတ်ထားမယ် 29.2 Complete each sentence with the verb in the correct form ဝါကြတိုင်းကိုကရိယာတစ်လုံးနဲ့မှန်ကန်တဲ့ပုံစံဖြင့်ဖြည့်ပေးပါ 1 Where's Sam? I'm not sure. He might be having lunch. Sam ဘယ်မှာလဲငါအသေးချာမသိဘူးနေ့လည်စာစားနေတာဖြစ်ကောင်းဖြစ်မယ် 2 Who is that man with Emily? ဟိုမှာ Emily နဲ့အတူတူပါလာတာဘယ်သူတုံးအဲ့လူကဘယ်သူတုံးဒါအခုမျက်မှောက်ကာလာပြောနေတယ် I'm not sure ငါတော့အသေးချာတော့မသိဘူး It might present ဖြစ်တော့ရိုးရိုးပဲ be her brother it might be her brother သူ့အကိုဖြစ်ချင်းဖြစ်မှာပေါ့ 3 A who was the man we saw with Anna yesterday မနေ့က Anna နဲ့အတူတူတွေ့ရတဲ့လူကဘယ်သူတုံး past tense ဖြစ်သွားပြီ I'm not sure ငါတော့အသေးချာမသိဘူး it may မနေ့ကလူအကြောင်းပြောတော့ have past participle it may have been her brother သူမအကိုဖြစ်ကောင်းဖြစ်ခဲ့မှာပေါ့ 4 A What are those people doing by the side of the road လမ်းဘေးမှာဟိုလူတွေဘာလုပ်နေကြတာလဲ I don't know မသိဘူးလေဘာလုပ်နေကြတာတုံးဆိုတော့လောလောဆယ် are doing ဆိုတော့ present ကာလကိုပြောနေတဲ့အတွက်ကြောင့် they might be present tense ဘာလုပ်နေကြတာလဲလို့မေးထားတော့သူတို့တစ်ခုခုလုပ်နေတယ်ဆိုတော့ပြောမယ် for a bus ကအတွက်ဆိုတော့စောင့်နေတာပေါ့ waiting လာမယ်ဒါတော့ they might be waiting for a bus 5 Do you have a stamp
တစေကောင်းတစ်ခုမျက်မှန်ရှိလား No but ask Simon မရှိဘူးကဒါပေမဲ့ Simon ကိုမေးလိုက် He may one သူ့မှာတစ်ခုတော့ရှိကောင်းရှိလိမ့်မယ်ဆိုတော့ဒီပုံစံဖြစ်မယ် He may have one လောလောဆယ်ပြစ္ဆုတ်ပန်မလို့ပြစ္ဆုတ်ပန်နဲ့ပဲဖြေလိုက်တယ်အဲ့တော့ဝါကြလေးတွေကိုပြန်ပြီးတော့ဖတ်ပြမယ် 1 Where's Sam? I'm not sure. He might be having lunch. 2 Who is that man with Emily? I'm not sure. It might be her brother. 3 Who is the man we saw with Anna yesterday? I'm not sure. It may have been her brother. 4 What are those people doing by the side of the road? I don't know. They might be waiting for a bus. 5 Do you have a stamp? No, but ask Simon. He may have one. 29.3 Read the situation and make sentences from the words in brackets. Use might. အနေထားလေးတွေကိုလေ့လာမယ်ပြီးတော့ဝါကြတွေတည်ဆောက်မယ် from the words in brackets ခွင်းထဲကစကားလုံးတွေနဲ့ဝါကြတည်ဆောက်မယ် use might ကိုသုံးပါ 1 I can't find Jeff anywhere. I wonder where he is. Jeff ကိုဘယ်မှရှာလို့မတွေ့ဘူးကွာဘယ်မှာရှိလဲငါသိချင်တယ် A က he go shopping ဈေးဝယ်ထွက်တာဖြစ်ကောင်းဖြစ်မယ်လို့ကိုကသုံးမယ်အခုဒီနားမှာမတွေ့ဘူးဆိုတာအခုမတိုင်ခင်ကဈေးဝယ်ထွက်သွားတာပေါ့ဒါကြောင့် past tense နဲ့ရေးရမယ် have past participle ဝင်မယ် She might have gone shopping ကိုကနေ past participle ပုံစံ gone ဈေးဝယ်ထွက်သွားတာဖြစ်ကောင်းဖြစ်မယ် B he played tennis ဒါဆိုရင်တော့အခုလောလောဆယ် tennis ကစားနေတယ်ဆိုတဲ့ပြစ္ဆုတ်ပန်အဓိပ္ပာယ်တက်ရောက်မယ် continuous အဓိပ္ပာယ်လည်းတက်ရောက်မယ်ဒီတော့ he might be playing tennis အဲ့တော့ continuous အတွက် B လေးဝင်သွားလိုက်တယ်အနေထားကိုကြည့်ပြီးတော့ကိုကသင့်တော်တဲ့ပုံစံနဲ့ရေးပေးတာ 2 I'm looking for Sarah. Do you know where she is? Sarah ကိုငါရှာနေတာသူမဘယ်မှာလဲမင်းသိလားအဲ့တော့ဖြစ်နိုင်တဲ့တစ်ခုက A she watch TV in her room အခုရှာနေတာဆိုတော့လောလောဆယ်အခန်းထဲမှာသူမ TV ကြည့်နေတာဖြစ်ကောင်းဖြစ်မယ်ဒါအနေထားကိုကြည့်ပြီးတော့ကြည့်နေတာဆိုတဲ့ continuous ပုံစံမျိုးဖြစ်နိုင်တယ်ဆိုတာကိုကကောက်ချက်ချရတာနောက်တစ်ခုက she go out အပြင်ထွက်တယ်အခုရှာနေတာမတွေ့တာကအပြင်ထွက်သွားတယ်ဆိုတဲ့ past tense အဓိပ္ပာယ်ဆောင်ပြီးရေးမှာအဓိပ္ပာယ်ပြေးသွားမယ်အဲ့လိုမျိုးလေးကြည့်ပြီးတော့ပထမတစ်ခုက continuous ပုံစံနဲ့ရေးမယ်နောက်တစ်ခုက past tense ပုံစံနဲ့ရေးမယ်အဲ့တော့ဘယ်လိုဖြစ်မလဲပထမဝါကြက might continuous ဆိုတော့ be watch က watching she might be watching TV in her room B ကြတော့ she might have လိုက်မယ် past tense ပုံစံနဲ့ရေးတော့ go က gone she might have gone out အဲ့ဒီလိုဝါကြနှစ်မျိုးဖြစ်သွားတယ် 3 I can't find my umbrella have you seen it ငါထီကိုရှာလို့မတွေ့ဘူးမင်းတွေ့မိလားအဲ့ဒီဝါကြမှာ it be in the car ကားထဲမှာရှိကောင်းရှိမှာပေါ့လို့ပြောချင်ရင် present ကာလကိုဆောင်တယ်ဒါကြောင့်ဒီဝါကြက it might be you present မှာပဲ it might be in the car ကားထဲမှာရှိကောင်းရှိမှာပေါ့ B you leave in the restaurant last night ဆိုတဲ့ကဒါ past tense အဓိပ္ပာယ်ဆောင်တယ်ပြီးခဲ့တဲ့ညကစားတောက်ဆိုင်ထဲမှာကြံခဲ့တာဖြစ်ကောင်းဖြစ်မှာပေါ့ဆိုတော့ she might have လာမယ် leave က past participle ပြောင်းတော့ left t ကို pronoun အစားထိုးတော့ it အဲ့တော့ you might have left it in the restaurant last night 4 why didn't Dave answer the doorbell Dave ကတကားခေါင်းလောင်းခောက်တာကိုဘာလို့ပြန်မဖြေတာလဲ I'm sure he was at home at the time ဒီချိန်အိမ်မှာရှိတာငါသိကြတယ်ဒီချိန်သူအိမ်မှာရှိနေတာငါအသေးချာပြောရဲတယ်
အဲ့တော့ဖြစ်နိုင်ခြေလေးတွေက A he go to bed early ဒါဆိုရင်အိယာဝင်တယ်အခုမှအိယာဝင်တာမဖြစ်နိုင်ဘူးအစောကြီးအိယာဝင်သွားတာဖြစ်ကောင်းဖြစ်မှာပေါ့ဆိုတော့အတိတ်ပုံစံဆောင်တယ်ပြီးတော့ might have past participle သုံးတော့ gone he might have gone to bed early B he not hear the doorbell သူကမကြားလိုက်တာဖြစ်ကောင်းဖြစ်မယ်အဲ့တော့မကြားလိုက်တာဆိုတဲ့အဓိပ္ပာယ်ကလည်းပဲအတိတ်အဓိပ္ပာယ်ဆောင်တယ်ခောက်တာလည်းပြီးသွားပြီကြားမှုမကြားမှုကလည်းအဲ့ခောက်လိုက်တဲ့အချိန်မှာပြီးသွားပြီအဲ့တော့ past tense ပုံစံနဲ့ရေးရမယ်မကြားလိုက်တဲ့ဆိုတော့ negative ဖြစ်တော့ might not have hear က past participle က heard h e a r d ဒီတော့ he might not have heard the doorbell C he be in the shower ရေကြိုးကန်ထဲမှာရှိကောင်းရှိမှာပေါ့ဒါကတော့ပြစ္ဆုတ်ပံအဓိပ္ပာယ်ဆောင်တယ်အဲ့တော့ပြစ္ဆုတ်ပံအဓိပ္ပာယ်ဆောင်တယ်ဒါပေမဲ့တကားခောက်လိုက်တာကစောကသူပထမဝကြတွေက why didn't Dave answer the doorbell ဆိုတဲ့ပုံစံနောက်တစ်ခါ I'm sure he was at home အတိတ်တွေကိုအတိတ်တုန်းကဟာကိုရည်ရွယ်ပြီးပြောနေတဲ့အတွက်ကြောင့်ဒီမှာအတိတ်တွေကြီးပဲရေးသွားရမယ်ရေတော့ဒီတော့be in the shower ကလည်းပဲ he might have been in the shower have past participle နဲ့အတိတ်အဓိပ္ပာယ်ဆောင်ပြီးရေးရတယ်အဲ့ဒီဝကြလေးတွေပြန်ဖတ်မယ် 1 I can't find Jeff anywhere I wonder where he is he might have gone shopping he might be playing tennis 2 I'm looking for Sarah do you know where she is She might be watching TV in her room. She might have gone out. 3. I can't find my umbrella. Have you seen it? It might be in the car. You might have left it in the restaurant last night. 4. Why didn't Dave answer the doorbell? I'm sure he was at home at the time. He might have gone to bed early. He might not have heard the doorbell. He might have been in the shower. 29.4 Complete the sentences using might not have or couldn't have. Might not have နဲ့သို့မဟုတ် couldn't have ကိုသုံးပြီးတော့ဝကြတွေကိုဖြည့်ပါသိရမှာက might not have ဆိုတာလဲ past tense ကိုညွှန်းတာ couldn't have ဆိုတာလဲ past tense ကိုညွှန်းတာ past tense ညွှန်းတာချင်းအတူတူ might not have ကဖြစ်နိုင်ခြင်းနဲ့မဖြစ်နိုင်ခြင်းတစ်ဝက်စီပါတယ် couldn't have ကမဖြစ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်တစ်မျိုးတည်းကိုပဲဆောင်းတယ်ဆိုတာသိရမယ် 1 A Do you think Sarah got the message we sent her ငါတို့ပို့လိုက်တဲ့ message ကို Sarah ရတယ်လို့မထင်သလား B No She would have contacted us ငါတော့မထင်ဘူးရလို့ရှိရင်သူပြန်ပြီးတို့ကိုဆက်သွယ်ပြီးလောက်ပြီအဲ့တော့ရတာမဖြစ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်နဲ့ရေးတယ်မဖြစ်နိုင်ဘူးတစ်မျိုးတည်းကိုပဲဆုံးဖြတ်လိုက်တော့ couldn't have ရတာက get ကနေ past participle ပြောင်းတဲ့ got message က pronoun ပြောင်းတော့ it she couldn't have got it မရတာပဲဖြစ်ရမယ် 2 A I was surprised Kate wasn't at the meeting Kate အစည်းအဝေးမှာမရှိခဲ့တာကိုငါအံ့ဩခဲ့တယ် Perhaps she didn't know about it သူမအဲ့ဒီအစည်းအဝေးကြောင့်မသိခဲ့တာဖြစ်ကောင်းဖြစ်ပါလိမ့်မယ်အဲ့တော့ဒီဘက်က that's possible ဖြစ်နိုင်တယ်ဆိုတော့ might နဲ့သွားမယ်သူက might not have နဲ့သုံးပါဆိုတော့ she might not have အပေါ်က she didn't know ဆိုတဲ့ပုံစံကိုပဲပြန်ပွားရေးမှာမသိတာဖြစ်ကောင်းဖြစ်မယ် might not have know ကနေ past participle known she might not have known about it 3 I wonder why they never replied to our letter ငါတို့ရဲ့စာကိုဘယ်တော့မှဘာကြောင့်မပြန်ရတဲ့ဘာကြောင့်မလို့တခါမှမပြန်ရဘူးလဲမပြန်တာလဲဆိုတာငါသိချင်တယ်ငါတို့စာကိုမပြန်တာပေါ့ဘယ်တော့မှမပြန်တာဘာကြောင့်လဲငါသိချင်တယ် Do you think they received it သူတို့အဲ့ဒီစာကိုရတယ်လို့မထင်လား maybe not ဖြစ်ချင်မှလည်းဖြစ်မယ်ရတာဖြစ်ချင်မှလည်းဖြစ်မယ်ဖြစ်ချင်မှလည်းဖြစ်မယ်ဆိုတော့နောက်ကဝကြကအရေးအမြတ်ပဲ they received it ဆိုတာကိုသူတို့ရတာဖြစ်ချင်မှဖြစ်မယ်ဆိုတော့
negative they might not have အဲ့ဒါနဲ့လာမယ် they might not have received က past participle ကလည်း ed နဲ့ပဲ they might not have received it သူတို့ရတာဖြစ်ချင်မှဖြစ်ပါလိမ့်မယ်နောက်တစ်ခု 4 I wonder how the fire started မီးဘယ်လိုစလောင်တယ်လဲငါသိချင်တယ် was it an accident မတော်တဆဖြစ်မှုများလား no မတော်တဆဖြစ်မှုမဟုတ်ဘူး the police say ရဲတွေကပြောတယ်မတော်တဆလားဆိုတော့မတော်တဆမဖြစ်နိုင်ဘူးလို့ရဲတွေကပြောတယ်ဆိုတော့သူက no လို့ညင်ထားတယ်ကိုကမဖြစ်နိုင်ဘူးဆိုတာနဲ့လာမယ်ယတိပြမဖြစ်နိုင်ဘူးလို့ပြောတော့ couldn't have နဲ့တောင်းရမယ် the police say it couldn't have been an accident အဲ့တော့ was ကနေ been ဖြစ်သွားမယ် it couldn't have been an accident မတော်တဆမှုတစ်ခုမဖြစ်နိုင်ဘူးလို့ရဲတွေကပြောတယ်တဲ့ 5 Mike says he needs to see you Mike ကနည်းနည်းလိုအပ်တယ်လို့ပြောတယ် he tried to find you yesterday မင်းကိုမနေ့ကတော့ငါသူစူးစမ်းပြီးရှာခဲ့တယ်အဓိကက trying to find ဆိုတဲ့ဆိုတာကအဓိကပဲ well okay he very hurt အဲ့တော့သူကလုံးလုံးလောက်လောက်ငါ့ကိုမရှာခဲ့လို့ဖြစ်မှာပေါ့ဆိုတဲ့ပုံစံဖြစ်မယ် I was in my office all day ရုံးထဲမှာငါတစ်နေ့လုံးရှိနေတာပဲအဲ့တော့သူကြိုးစားခဲ့တာမဖြစ်နိုင်ဘူးငါ့ကိုကြိုးစားပြီးရှာတာမဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့ငါကရုံးထဲမှာတစ်နေ့လုံးရှိနေရတာနဲ့မဖြစ်နိုင်ဘူးဆိုတာကိုပြောတော့ couldn't have နဲ့သုံးမယ် well he couldn't have try a past participle က tried ပဲ ed ပိုင်းမယ်အဲ့တော့ he couldn't have tried very hard တိတ်မကြိုးစားခဲ့လို့ဖြစ်မှာပေါ့ I was in my office all day ရုံးထဲမှာတစ်နေ့လုံးရှိနေခဲ့တာပဲ 6 The man you spoke to မင်းစကားပြောခဲ့တဲ့လူက Are you sure he was American တယောက်ဆိုတာမသိကြရလား No I'm not sure မသိဘူးလေမသိကြပါဘူးဟေးမသိကြဘူးဒါပေါ့မသိကြဘူးဆိုတော့ तू က American ဖြစ်ချင်မှလည်းဖြစ်မှာပေါ့ဒါမသေးကြဘူးလို့ပြောတဲ့ဆိုတော့သေကြတယ်လို့မသေးကြဘူးလို့ဆိုလောကမဖြစ်နိုင်ဘူးလို့ယတိပြပြောတာမဟုတ်မသေးကြဘူးလို့ပြောတော့ဒါ might not have နဲ့တောင်းရတော့မယ်အဲ့တော့ he might not have he was ဆိုတဲ့ပုံစံကဘာဖြစ်မလဲ been ဖြစ်သွားမယ် he might not have been American ဖြစ်ချင်မှလည်းဖြစ်မှာပေါ့ဆိုတဲ့အဓိပ္ပာယ်သုံးတယ်အဲ့တော့ဒီဝါကြလေးပြန်ပြီးကြည့်မယ် 1 Do you think Sarah got the message we sent her Sorry, I will read again. A. Do you think Sarah got the message we sent her? B. No. She would have contacted us. She couldn't have got it. 2. A. I was surprised Kate wasn't at the meeting. Perhaps she didn't know about it. B. That's possible. She might not have known about it. 3. A. I wonder why they never replied to our letter. Do you think they received it? B. Maybe not. They might not have received it. 4. I wonder how the fire started. Was it an accident? No, the police say it couldn't have been an accident. 5. A. Mark says he needs to see you. He tried to find you yesterday. B. Well, he couldn't have tried very hard. I was in my office all day. 6. A. The man you spoke to, are you sure he was American? B. No, I'm not sure. He might not have been American. ဟုတ်ပြီဒီသင်ခန်းစာမှာ present ကာလတွေဆို may might နောက်က infinitive verb တွေနဲ့သုံးတယ် past tense ဆိုလို့ရှိရင် may might နောက်က have past participle လိုက်ပြီးသုံးတယ်ဆိုတာကိုမှတ်ရမယ် negative တွေမှာ may not might not
ကိုသုံးတာနဲ့ couldn't သုံးတာမတူတာလည်းသိရမယ် couldn't သုံးလိုက်တာကဖြစ်နိုင်ခြေလုံးဝမရှိဘူး may not might not သုံးတာကြတော့ဖြစ်နိုင်ခြေကမရှိတာလည်းဖြစ်နိုင်တယ်ရှိတာလည်းဖြစ်နိုင်တယ်ဆိုတဲ့အဓိပ္ပာယ်ရောက်တယ်ဆိုတာကိုသိရမယ် That's the end of unit 29. Thanks very much for listening to my lecture. Good luck.